ไม่มิงลาวาชินจม่ารอซูไลวินဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးထဲမှာ success more စီးပွားရေးစတင်လုပ်ကင်တဲ့သူတွေအနေနဲ့ apply အဆင့်ဆင့်ကိုဘာကြောင့်ချီကျူးစကားပြောတင်တာလဲဆိုတာကိုဒီနေ့အားလုံးအတွက်เนาะရှင်းပြပြောပြပေးมาဖြစ်ပါတယ်ဒီနေ့မိတ်ဆွေတို့ success more စီးပွားရေးမှာဝင်ရောက်ပြီးလေ့လာခဲ့ကြပြီဆိုတာနဲ့လူသစ်ဘွားကနေပြီးတော့ဟေးခေါင်းဆောင်တွေဟာကျွန်တော်ရဲ့ apply ကိုကျေးဇူးတင်ပါတယ်ကျမရဲ့ apply ကိုကျေးဇူးတင်ပါတယ်ဆိုပြီးအယောက်ချင်းစီတိုင်းကနေမိတ်ဆက်စကားလေးပြောတဲ့ံကိုကြားပူနာဝဖြစ်နေပြီသားเนาะလို့ထင်ပါတယ်အဲ့တော့ဒီစီးပွားရေးမှာမိတ်ဆွေတို့ကစတင်ပြီးဝင်ရောက်လောက်ကင်လာပြီဆိုတာနဲ့ဘာကြောင့် apply အဆင့်ဆင့်ကိုရှီကျူးစကားပြောကြရတာလဲတေးကြတယ်အပြင်လောကမှာဆိုရင်စီးပွားရေးစတင်လောက်ကင်ပြီဆိုတာနဲ့ကိုယ့်ရဲ့အရေးရှင်เนาะကိုယ်ပိုင်ဉာဏ်ပညာတွေနဲ့စတင်ပြီးတော့လောက်ကင်ရတာဖြစ်တယ်အောင်မြင်သည်ဖြစ်စေမအောင်မြင်သည်ဖြစ်စေမိမိကိုလမ်းကြောင်းမှန်အောင်တင်ပြပြောပြထောက်ပြပေးမဲ့သူဆိုတာလည်းပဲမရှိဘူးเนาะကိုယ့်ရဲ့အမှားတွေကနေပြီးတော့ပဲပညာတွေပြန်ယူရတာဖြစ်တယ် success more စီးပွားရေးမှာကြတော့အဲ့ဒီလိုမဟုတ်ဘူးရှင်မိတ်ဆွေတို့ကစတင်လာပြီးဆိုတာနဲ့မသိသေးဘူးနားမလည်သေးဘူးသဘောမပေါက်သေးဘူးအလုပ်သဘောတရားအကြောင်းအဲ့လိုနားမလည်တဲ့အချိန်မှာ apply အဆင့်ဆင့်ကနေပြီးတော့စိတ်ရှည်ပြီးတော့မှတီးခံပြီးတော့မိတ်ဆွေတို့ကိုတက်တိနားလည်သဘောပေါက်တက်ကြွတဲ့အထီးကိုတင်ပြပေးတာဖြစ်တယ်เนาะအဲ့တော့ကိုယ့်ရဲ့ကျေးဇူးရှင်ဆိုလဲမမှားဘူးအလောက်သဘောတရားအနေနဲ့ကြည့်မယ်ဆိုရင်လည်းပဲကိုယ့်ကိုအခမဲ့တင်ပြပေးနေတဲ့သူလို့မြင်လို့ရတယ်နော်ဒီအချိန်မှာမိတ်ဆွေတို့စီးပွားရေးစတင်လောက်ကင်တဲ့အချိန်ကနေပြီးအောင်မြင်သည်အထိဝင်ငွေတွေမြောက်များစွာရရှိလာအောင်အမြဲတမ်းနော်အစကနေအဆုံးထိကူညီပေးတဲ့သူတွေလည်းဖြစ်ကြတယ်ချင်းဒါကြောင့်မလို့ကျမတို့ကကျေးဇူးတည်တတ်တဲ့အနေနဲ့သူတို့ကိုအမြဲတမ်းစင်ပေါ်တက်တဲ့အခါမှာနော်မိတ်ဆက်စကားပြောတဲ့အခါတိုင်းသူတို့ရဲ့နာမည်လေးတွေကိုထုတ်ဖော်ပြီးတော့မှရှီကျူးစကားပြောကြရတာဖြစ်တယ်။အဲ့ဒီလိုပြောလိုက်ပြီးဆိုတာနဲ့ကျမတို့တွေကိုနော်ကူညီပေးခဲ့တဲ့ apply အဆင့်ဆင့်ဟာဆိုရင်အော်သူဟာဘယ်တော့ပဲဖြစ်ဖြစ်ကျေးဇူးတည်တတ်တဲ့သူတယောက်ဖြစ်တယ်။သူကိုတင်ပြပေးခဲ့တဲ့အချိန်တွေကိုပြန်တွေးပြီးတော့မှကျေနပ်အားရပီတိဖြစ်နေကြပါတယ်ရှင်အဲ့တော့ဆရာသမားတွေအနေနဲ့ဟာဆိုရင်ကိုတွေကိုလက်တွေ့เนาะသင်ပြပြောပြပေးနေတဲ့သူတွေဟာကိုရဲ့ဆရာတယောက်လည်းဖြစ်တယ်ဒါကြောင့်အားလုံးနားထောင်နေတဲ့သူတွေကိုမဆုလိုက်ကကျေးဇူးတည်တတ်ဖို့အနေနဲ့เนาะဒီ apply အဆင့်ဆင့်ကိုမဖြစ်မနေကျေးဇူးစကားလေးပြောသင့်တယ်လို့ဒီဗီဒီယိုဖိုင်လေးထဲမှာလာရောက်ပြီးမျှဝေပေးရခြင်းဖြစ်ပါတယ်အဲ့တော့မဆုလိုက်ကိုလည်းပဲဒီစီးပွားရေးမှာမိတ်ဆက်ပေးခဲ့တဲ့သူရှိပါတယ်သူကကြတော့မဆုလိုက်တို့လို့မြန်မာပြည်သားတယောက်ဖြစ်ပြီးတော့မှအရန်နဲ့မှတော့အရန်နဲ့မှချောတဲ့ကျမရဲ့ applyကိုစမ်းမင်းလို့ခေါ်ပါတယ်ရှင်သူကကျမကိုဆိုရင်ဒီစီးပွားရေးစတင်လောက်ကင်တဲ့အချိန်ကသူကျမထက်အရင်လောက်တာဖြစ်လို့ရုံးပဲနေရာမှာရှိတယ်ဆိုတာကိုသူကိုယ်တိုင်လမ်းမမအောင်ခေါ်သွားပေးတယ်ပြီးရင်လီစတက်အခမ်းအနားဆိုတာဘာတွေလဲဘသူတွေတင်ပြပေးမှလဲဆိုတာကိုကျမကိုနားလည်အောင်ပြောပြပေးတယ်ပြီးရင်ဒီ success more ထုတ်ကုန်ပစ္စည်းတွေကိုသုံးစွဲပြီးတော့ဝင်ငွေဘယ်လိုပြန်ရတာလဲဆိုတာကိုအသေးစိတ်နော်မနာမနေနေ့စဉ်နေ့တိုင်းနော်နားလေသဘောပေါက်တဲ့အထိတင်ပြပေးတယ်ပြောပြပေးတယ်ပြီးရင် success more company မှာသင်တန်းအခမ်းအနားတွေအများကြီးရှိတယ်အဲ့ဒီလိုသင်တန်းအခမ်းအနားအများကြီးတွေကိုလည်းပဲသူကိုယ်တိုင်ရှေ့ကနေဥဆောင်ခေါ်သွားပြီးတော့မှကျမကိုသင်ပြပြောပြပေးခဲ့တယ်ဒီလိုသင်တန်းတွေကိုတက်ရောက်မှသာလျှင်ကျမအနေနဲ့အောင်မြင်နိုင်မယ်လို့သူကပြောခဲ့ပါတယ်ဒါကြောင့်မလို့ကျမကိုအောင်မြင်တဲ့အထိနော်လမ်းပြပေးတဲ့မြေပုံတစ်ခုပေါ့နော် apply အဆင့်ဆင့်နေဟာဆိုလို့ချင်းကျမတို့ရဲ့နော်လမ်းပြမြေပုံနဲ့တူပါတယ်အဲ့ဒီလမ်းပြမြေပုံဟာကျမတို့ကိုလမ်းမပြခဲ့ဘူးဆိုရင်ကျမတို့ကိုယ်တိုင်စူးစမ်းရတာမှန်တော်ညာလဲလမ်းပြသူမရှိတဲ့အတွက်ကျမတို့မှားယွန်းစွာလမ်းခြောက်တာတွေအချိန်ကုန်တာတွေဖြစ်တတ်ပါတယ်ဒါကြောင့်မလို့ apply အဆင့်ဆင့်ဟာကျမတို့ကိုလမ်းပြပေးခဲ့တဲ့လမ်းပြမြေပုံကြီးနဲ့တူပါတယ်ဒါကြောင့်ကျေးဇူးတင်သင့်ပါတယ်ပြီးရင်ကျမရဲ့နီးပြားတယောက်လည်းရှိပါသေးတယ်သူကကြတော့အကျန်နတ်တဖုံပတ်တန်တင်လို့ခေါ်တယ်เนาะထိုင်းလူမျိုးတယောက်ဖြစ်တယ်
ตัวส่วนใหญ่จะมาโรโกลูมิโอบาดามักเคยชาเบเน่เนาะจะมาส่วนใหญ่ท้ายไหนกันน่ะเบมามาตัวแต่ผู้มาตัวแต่เด็กขามาไล่ปีโรปูปีเร่เต้นนั้นเนียรีไล่ปูปีเร่เนาะตัวยี่ลายเส้นมาปีเร่ขาอารมณ์เราเด็กขามาท้ายสักการน้ำเลยลูกมาแต่จวนมาตีเร่ยารีก็สะสะสะยายาคงลงตู้เย่ตาตะเบ็ดตะยောက်หลูตะโบทาပြီးတော့တင်ပြပြောပြไปတယ်အဲ့တော့ကျမတို့မတိနားမလဲခင်ကလေးကကျမတို့ကိုအသေးစိတ်လိုက်ပြီးကူညီပေးခဲ့တာသူတို့ပတ်ဆံရဖို့အတွက်မဟုတ်ပါဘူးတကယ်လို့စဉ်းစားကြည့်ပါမိတ်ဆွေတို့เนาะကျမနဲ့အတူလိုက်တွေးကြည့်လို့ရပါတယ်ကျမတို့ကဒီစီးပွားရေးကိုမလုပ်ပဲထွက်သွားမယ်ဆိုလို့ရှိရင်သူတို့တွေတင်ပြထားခဲ့တဲ့ဇယိတ်တွေကျမတို့ကိုတောင်းလာခြင်းတင်ပြထားခဲ့တဲ့အချိန်ဘိုးတွေကျမတို့ကိုတောင်းသလားမတောင်းဘူးเนาะအဲ့တော့ကျမတို့ဒီနေ့အောင်မြင်လာတဲ့တနေ့ကျတော့သူတို့ကိုကျေးဇူးတင်ပါတယ်ဆိုတဲ့စကားလေးတခွင်းနဲ့ကျေးဇူးဆက်ခွင်းရတာပါအဲ့တော့အများအားဖြင့်ဒီစီးပွားရေးကိုလောက်ကင်နေတဲ့သူတွေကောเนาะတချို့ဆိုလို့ရှိရင်နားမလဲတာလေးတွေရှိတယ်အပြင်လောကကနေပြီးနားမလဲတဲ့သူတွေကလည်းပဲပြောကြတယ်သူတို့တွေကိုကျေးဇူးတင်ရတယ်ငါတို့လှုပ်လို့အထက်ကခေါင်းဆောင်နေရတယ်ဘာလို့ကျေးဇူးတင်ရမှာလဲအဲဒီလိုစကားလေးတွေပြောတန်လေးတွေလည်းတချို့เนาะကြာဘူးနာဝါရှိကြပါလိမ့်မယ်အဲ့တော့ကျွန်မအဲ့ဒီအတွေးခေါ်လေးကိုပြန်လည်မျှဝေပေးချင်တာကမိတ်ဆွေတို့ကိုမတိနားမလဲခင်ခလေးဘဝတည်းကစီးပွားရေးအကြောင်းကိုမတိခင်တည်းကတင်ပြပြောပြပေးလို့เนาะမိတ်ဆွေတို့ကတိနားလေသဘောပေါက်ပြီးဝင်ငွေရအောင်ဘယ်လိုလုပ်ရမလဲရာဒူးရအောင်ဘယ်လိုလုပ်ရမလဲဆိုပြီးနားလေသဘောပေါက်လာခဲ့တာဖြစ်တယ်အဲ့ဒီလိုနားလေသဘောပေါက်လာခဲ့တဲ့အချိန်ကြတော့မှမိတ်ဆွေတို့ကဝင်ငွေတွေအများကြီးရရာဒူးတွေရတဲ့အခါအဲ့ဒီကိုကိုတင်ပြခဲ့တဲ့သူတွေကိုမမေ့ရပါဘူးနော်သူတို့ကိုတတိယနေခြင်းအပြင်သူတို့ကိုအမြဲတမ်းပါဇက်ကနေပြီးတော့မှရှီတူစကားပြောနေခြင်းအပြင်မိတ်ဆွေကိုကျေးဇူးတရားတည်တတ်တဲ့သူအဖြစ်နေနဲ့သူတို့ကဆက်လက်ပြီးတော့မှနောက်ဆုံးအောင်မြင်မှုအမြင့်ဆုံးရတဲ့အထိကူညီပေးသွားဖို့အစဉ်သင်းဖြစ်နေပါလိမ့်မယ်။ပြီးရင်နောက်ထပ်တစ်ချက်ကတော့မိတ်ဆွေခေါ်လာတဲ့စီးပွားရေးသမားတွေကလည်းပဲမိတ်ဆွေကိုအဲ့ဒီလိုပဲကျေးဇူးတင်ပါလိမ့်မယ်။အဲ့တော့လူတယောက်ရဲ့လို့ဖြစ်လာပြီဆိုရင်လူရဲ့နော်တယောက်နဲ့တယောက်ချီးကျူးတတ်တဲ့အရာလေးတွေဟာလည်းပဲအရန်ထဲမှာကောင်းမွန်တဲ့အချက်ဖြစ်တယ်။ကျမတို့အပြင်လောကမှာဆိုရင်နော်အသက်ကြီးတဲ့သူအသက်ငယ်တဲ့သူအထူးသဖြင့်သူများနိုင်ငံမှာနေတဲ့သူတွေစိတ်ယုံအလုံးလုံးကြတယ်။အသက်ကြီးတဲ့သူရောအသက်ငယ်တဲ့သူရောနော်တချို့ဆိုလို့ရှိရင်ကျေးဇူးတင်ရမှန်းမသိဘူး။ကူညီပေးတဲ့သူကိုကျေးဇူးတင်ရမှန်းမသိဘူး။အဲ့တော့မိတ်ဆွေတို့မှတ်ထားရမယ်အချက်တစ်ချက်ရှိပါတယ်။အောင်မြင်တဲ့သူတွေအားလုံးဟာကျေးဇူးတရားမမေ့ပါဘူးရှင်။နော်ကျေးဇူးတရားမမေ့တဲ့သူတွေကလည်းပဲအောင်မြင်နိုင်ပါတယ်။မိတ်ဆွေဘလောက်ပဲစူးစမ်းစူးစမ်းမိတ်ဆွေဟာကျေးဇူးတရားမဲ့တဲ့သူကျေးဇူးတရားမတိတတ်တဲ့သူဆိုရင်တော့အောင်မြင်မှုကိုရေရှည်ရရှိမှာမဟုတ်ပါဘူးလို့အမှားစကားလေးပြောရင်းနဲ့ success more စီးပွားရေးမှာဘာကြောင့် apply အဆင့်ဆင့်ကိုအမြဲတမ်းရှိကျူးစကားပြောရတာလဲဆိုတဲ့အကြောင်းအရာလေးနားလည်သဘောပေါက်သွားပြီလို့ယုံကြည်ပါတယ်အဲ့ဒီလိုကျေးဇူးတင်တဲ့စကားလေးတွေရှိကျူးစကားလေးတွေပြောခြင်းအပြင်မိတ်ဆွေ success more စီးပွားရေးမှာအလုံးလုံးရတာလွယ်ကူစေတယ်ကိုယ့်ကိုအချိန်မရွေးဘယ်လိုအခက်ခဲမျိုးပဲကြုံကြုံကူညီပေးမဲ့ခေါင်းဆောင်အစဉ်စဉ်ရှိနေပြီးသားဖြစ်တဲ့အတွက်မိတ်ဆွေဟာဘလောက်ပဲကိုကိုကိုယုံကြည်မှုမရှိတဲ့သူဖြစ်နေပါစေ success more စီးပွားရေးမှာမိတ်ဆွေကိုအောင်မြင်တဲ့အထိကူညီပေးဖို့အစဉ်သင်းဖြစ်နေတဲ့ခေါင်းဆောင်အစဉ်စဉ်ရှိပြီးသားဖြစ်တယ်ဒါကြောင့်မလို့အဲ့ဒီ upline တွေကိုရှီကျူစကားပြောရင်းနဲ့မိတ်ဆွေရဲ့စိတ်ထဲမှာသူတို့ကိုတကယ်ကျေးဇူးတင်ပါတယ်ဆိုတော့เนาะပီတိကလေးဖြစ်သွားစေအောင်သူတို့ကိုသူတို့သိသွားတဲ့အောင်ပေါ့เนาะအဲ့လိုမျိုးလေးကျေးဇူးတင်စကားလေးပြောပြီးတော့မိတ်ဆွေကိုအောင်မြင်တဲ့အထိကူညီတဲ့upline အစင်းစင်းနဲ့တွေ့ပါစေလို့ဆုတောင်းပေးပါတယ်ချင်းကျေးဇူးများကြီးတင်ပါတယ်အဲ့တော့ဒီဗီဒီယိုဖိုင်လေးကိုကြည့်ခြင်းအပြင်သိပညာလေးတွေရသွားမယ်နောက်ထပ်ဗီဒီယိုဖိုင်လေးတွေကြည့်ခြင်းနဲ့ဆိုရင်တော့ subscribe လေးလုပ်ပေးသွားမယ်เนาะ like and share လေးလုပ်ပေးသွားမယ်ချင်းနောက်ဗီဒီယိုဖိုင်မှာစုံကြမယ်เนาะ